Escúchame, vale. Hicimos a los chavales. มาเองหัวเปียวมาซวยหัวแล้วก็ซอนะผัดติมามีอ่ะตะหยอกแค่ใส่ไปอะเต็นน่ะตะหยอกก็ญิ้นสั่นเลยรู้สึกแล้วบลูบ่ไม่ขึ้นน่ะอ่ะจ้ะเนี่ยเอาปองพ่อมาผิดแต่กิษาเลยซอเลยด่ากูกูไรเนี่ยเว้ยใส่มาเลยกูใส่เนี่ยเว้ยใส่อ่ะจ้ะนี่มารู้จ้ะโหอะยินว่าปฏิญาณอย่างอ่ะอายผิดแค่อ่ะวะเนาะซะๆเจอซอหญิยาให้อายเฉยคู่จ้ะแล้วช่องเนี่ยจ่อไปโหซอตะยอเสียแล้วจีด่าไปเตียวเนี่ยเตียวเลยเตียวจ้องตะหยอกก็เลย
ော်ပြီးပြဿနာတွေကအများကြီးဟိုကနည်းနည်းလေးကြီးလိုက်တဲ့ကိစ္စကအဲ့လိုမျိုးပြဿနာရန်နေရရှာရတဲ့အခါနောက်ပိုင်းကျတော့ကိုယ့်ကိုစိတ်လျှော့ပြီးတယောက်နဲ့တယောက်ကလည်းတကယ်လည်းတန်ရောစရာရှိရဲ့အချိန်လေးချိန်လေးမပြတ်လည်းမပြတ်နိုင်ဘူးဆိုတော့ဒီရန်ဖြစ်တဲ့အချိန်မျိုးပဲဟိုနှမျောရပေါ့တခါကျရန်ဖြစ်ပြီးမတွေ့ရတော့မတွေ့ရရင်ကိုယ့်ကိုစိတ်ထဲမှာဒေါသတွေပူထွက်လာကြအဲ့ဒါကိုရန်ဖြစ်တဲ့ဟာကိုခဏပဲကိုယ့်ကိုရန်ဖြစ်ပြီးတယောက်နဲ့တယောက်ပြန်ပြီးညှိပြီးတော့ပဲအဲ့လိုမျိုးပြန်ပြီးတော့အဆင်ပြေအောင်နေလိုက်တော့ဟုတ်မရှိရောမရှိရောအနေနဲ့ကောက်လို့ရှင်တော့မှလုံးဝအရင်လိုမျိုးကြီးမကြတော့ရင်တော့ဆိုတရက်နှစ်ရက်ပြစ်ထားတော့ပါရှာအခုဆိုရင်ချက်ချင်းကောက်တယ်ချက်ချင်းပြန်တဲ့ပါအဲ့လိုမျိုးဟုတ်ဟာတော့တယောက်ကိုလည်းစီကောတော်လေးချက်ချင်းတွေအဲ့လိုမျိုးကောက်နေကြဟိုညီမညာချော့ကျင်တယ်စိတ်ထဲမှာချော့ကျင်တာတော့ရှိတယ်ပြန်ချော့ကျင်တဲ့စကားစိတ်ထဲမှာပြောတယ်ဒါပေမဲ့တယောက်တည်းကအဲ့လိုမျိုးကြီးမခေါ်ပြောပဲအဲ့လိုမျိုးကြီးနေရများတယ်ခါရကြလို့ရှိရင်လည်းဟိုအဲတယောက်ကလည်းစီပေါ်မှာရေပြသူကပြန်ချော့ရခါလေးရှိရကိုကလည်းပြန်ချော့ရခါလို့ရှိရပါဟုတ်ဟုတ်နှစ်ယောက်လုံးအခုချိန်ဒီအားပေးကြရဲပရိသတ်တွေအားလုံးလည်းကျေးဇူးတင်ပါတယ်ပြီးတော့ Facebook မှာဆိုလို့ရှိရင်လည်းနှစ်ယောက်တွဲတပ်ပုံလေးပေါ့နော်ခဏခဏတင်ပေးပါဆိုပြီးတော့အများကြီးပြောပရိသတ်တွေအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်လို့ညီမတို့ညီလေးဆက်လက်ပြီးစူးစမ်းပါဟုတ်